တော့ကိုပဲလျှော့ပေးရတာဘာသာနေနေ तू ကထားအောင်ငကိုရဲ तू အပြဲစိန်ကိုပေးထားတာပေါ့ तू ကအကိုကကြောက်လွန်းကြီးလို့ तू ကရိုးတန်းပြောရင်တော့နစီတော်꿰သွားနိုင်တယ် तू ရဲ့အတန်ကိုဘက်ကမှန်တယ် तू ဘက်ကမှားတယ်သိတယ် तू ဟောက်ပြီးဆိုတော့ကိုတော့နှစ်ထပ်ကိုပန်းထွက်အပေါ်မှာနေကိုကအောက်ထပ်မှာသွားဆင်းနေလိုက်တယ်ပြီးတော့နည်းနည်း15မိနစ်လောက်ကြာမှအေးစစေးငြိမ်သွားပြီဆိုမှပြန်တက်လာဒါလင်းနေမရဆိုတော့အဲ့လိုအကောင်းဆုံးပဲနှစ်ယောက်ဆိုင်လာတဲ့ချိန်မှာနေမှန်နေငါမှားတယ်ဘာဖြစ်တယ်ညာဖြစ်တယ်အဲ့မှာအကုန်လုံးရှုပ်ကုန်သူမမမမကိုကယောက်ျားလေးလေယောက်ျားလေးအလျှော်ပေးလိုက်ရင်ပြီးတော့ဒါမှမဟုတ်တာမဟုတ်တာလုပ်ဖို့တော့မဟုတ်ဘူးအချိုးဇလန်းเนี่ยကိုနဲ့လိုက်ဖက်တဲ့ဇလန်းတွေအများကြီးလာတယ်လာတဲ့အပေါ်မှာအကိုတို့ကစကားတွေအများကြီးပြောရတယ်မပြောချင်တော့ဘူးမပြောချင်တဲ့အတွက်ကိုမရိုက်လိုက်တာပဲကောင်းတယ်ဟုတ်တယ်မဟုတ်အဲ့ဒါအကောင်းဆုံးပဲဟုတ်ကဲ့ပါကျွန်တော်မရဲချင်းသေးလို့ပါခင်ဗျာအဲအဲ့ဒါပြောလိုက်ရင်ကောင်းတယ်ဟိုအကြီးကြီးရှက်ချဲ့ပြောနေရင်တယောက်နဲ့တယောက်ကအဆင်မပြေဘူးလေအဲ့ဒါဒီလိုခေဦးတွေကအကိုစပြီးရိုက်ခဲ့တယ်ဒီနေ့ဒီချိန်ဒီနေမျိုးအောင်ဆိုတဲ့နာမည်တလုံးရဖို့အတွက်အကိုစူးစမ်းသလိုအကိုမျိုးသမီးရဲ့ပံ့ပိုးမှုတွေလည်းအများကြီးပါပါတယ်တွေ့တူတွေ့ယူစရာမလိုပါဘူးမိသားစုတစုဖြစ်လာပြီဆိုရင်ဟာလာလင်းနေမရဆိုတာတော့ဒီပျော်ပျော်ရွှင်ရွှင်နဲ့တယောက်နဲ့တယောက်နားလည်မှုတွေရှိရမယ်ဟာလာအဲ့လင်းနေများဆိုတော့ကစောင်းကလာလေးရတော့ရှိတာပေါ့မရှိဘဲတော့မလို့ရန်ဖြစ်လိုက်ပြန်ချစ်လိုက်ပေါ့ဟုတ်တယ်မလားဒါမဲ့ထိုးရကြိတ်တာတော့မပါဘူးကိုတို့ဒီဟိုပေါ့အကူဖစ်ပေါ့ပထမလိုင်းမှာကိုတို့ပုတ်ပါမှသွားနေရန်နေပြောအလုပ်တည်းလည်းမရှိကြဘူးလေခြံထဲမှာပြင်းပြီးတော့တည်တယ်မလားဘာမှလည်းမရှိဟလာရေမိုးလေးချိုးလိုက်ဆောင်းလေးဖက်လိုက်ဖျားလေးရှိခိုးလိုက်တောင်ကလက်တက်ပြီးတော့ဖျားလေးရှိခိုးပြင်းဆောင်းကလေးဖက်ခြံထဲမှာမြက်ကလေးနှုတ်လိုက်အပင်လေးတွေလိုက်ပြီးကြီးလိုက်အာအဲ့ဒါနဲ့အချိန်ကုန်တယ်ကဲမိမလို့ငါတို့တခုလို့ကြအောင်လို့အပြင်းပြေပေါ့လို့ပြောလေမြညောက်ငါပြာရေးစီသက်ချက်ကြငါပြာရေးစီသက်ချက်တယ်သူကငကိုလေးကဒီဟင်းချက်တော်တော့ဝါသနာပါတော့ငါပြာရေးစီသက်ချက်ရင်ရနေပြီးတော့အမငါပြာရေးစီသက်ကိုလိုင်းပေါ်နေဝင်မှားကြတာပေါ့ကိုနေမျိုးအောင်ဟာလို့ပါချက်ပြီးရောင်းပေးပါဘာဖြစ်တယ်ညာဖြစ်တယ်နဲ့โอเคမိမရင်မထူပါဘူးကွာလို့ငါပြာရေးစီသက်ချက်ပြီးငါတို့အပြင်းပြေရောင်းမယ်ပေါ့အဲ့မှာရောင်းရပါကျောင်းကတော့အဲ့ဒီငပိငပြားလေးကမှားကြအကူကဒီကြောက်တန်းမှာ5000ရှိရယ်လေအဲ့ဒီ5000မှာငပိလေးလောင်လာတော့ပေါ့ငပိဆိုတာဒီငါးငပိပေါ့ဟုတ်လားငပြားလေးမှားကြပြီးလဲပြီးတော့ခဲဆိုင်ဖွင့်မယ်တဲ့ဆိုတာနာမည်ရှင်းတဲ့နာမည်ဘယ်လိုပေးမှလဲတဲ့ဖုံဖုံသွားမေးဦးမှာလားမေးမနေနဲ့လို့အာပြဲစိန်လို့ပေးလိုက်ပြီးသွားတာအမလက်ခံလားလက်ခံတယ်လေအခုချိန်ဒီဆိုင်ဖွင့်ကအာပြဲစိန်စံငကိုတွေကကျေတာသူကအတန်းရိုးရိုးပြောရင်အဝေးရကြရတယ်အဲ့လိုအဲ့လိုတကယ်တမ်းသူကအဆိုတော်ဖြစ်ရမှာဟုတ်တယ်လူသားသေးတာအတန်းကျယ်ဒါနာကြီးတဲ့ခါကျရှောင်ထွက်သွားတာပေါ့ဒေါသမထွက်လဲဒီယိုးတန်းန်းပြောလဲဟိုအဲ့သူ့အတန်းအဲ့လိုဖြစ်နေတာဦးညီတို့ခုနကသွားပြောတယ်အဲ့သူ့အတန်းအဲ့တိုင်းပဲလေဟုတ်တယ်မလားနှစ်ယောက်သေးဆိုသွားပြီလေဒါကွင်းမြင့်ကျယ်ကြီးမှမလို့နှစ်ယောက်သေးဆိုဟာအဲ့လိုအဲ့လိုဒီတန်းလေးကိုကြားချင်လို့ယူခဲ့တာပေါ့ဟိုကျွန်တော်ရိုက်မဲ့ခုနကတော့ပြောသလိုပေါ့နော်ဒီကားလေးက drama ကားလေးဖြစ်တဲ့အတွက်ကိုခါတိုင်းကျွန်တော်ကိုမြင်ရတဲ့ item မျိုးတွေကိုမမြင်ရအောင်ကျွန်တော်ကြိုးစားပြီးတော့တရုတ်ဆောင်သွားပါမယ်လို့ဒီကားလေးပန်းပြိုးသည့်လက်ကားလေးဇလန်းတွဲလေးထွက်လာရင်လည်းဟလာမျိုးမျိုးအနေနဲ့အရမ်းမှရှိကြတဲ့နေမျိုးအောင်အားပေးနေတဲ့ပြည်သက်ဆက်လက်အားပေးကြပါအောင်လို့ကျွန်တော်ပြောချင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်